第二个啦。Lagi menyapa raka-raka sani amyozo raka-raka insa第二个呢？ठीक है बाप, हो बारे अकूश यहाँ साबित है चंद रो पीठा रिकॉन बागो खोसरो राबाया
ဘာရေးတရီတော့ဘာတို့ဆရာစားပြီးတိတ်ခေါလီတောင်းဆိုနိုင်ပါရဲ့ဟုတ်ပါရဲ့တရီတော့ပါ။ဟုတ်ပါရဲ့တရီတော့ပါ။ဒီနောက်တော့တောင်းတော့။ဇတိခေါင်းတောင်းဆိုတော့လေ။အိုက်ကိုခိုင်ရောဒုထားရင်တန်လေးတောင်းတဲ့။ကျန်လေးတောင်းတဲ့ဒီမှာဒီ။ကိုခိုင်ဆိုရဲ့ဂျွမ်ဇိတ်ဖြောက်ကပါနာ။ဟုတ်ပါရဲ့ခုတောင်းဆိုရီကိုရှင်းနာမည်က။နေထွန်းလောင်းပါ။နေထွန်းလောင်းပါနာ။ဇာကနေဒီကတောင်းဆိုပြီးစပါလေ။မလေးရှားနိုင်ငံဇာမလို့ကပါလေဂျိုဟိုမလေးရှားဂျိုဟိုကပါနာအီတီခေါင်နေတိကေတောက်ဆရိုက်ရီကန်ဆယ်ရှစ်ရှစ်ပရိုဘလူရာခင်ခုလားအော်ပါရီဘေကန်ရှူတာကန်ဆယ်ချောက်ကန်ဆယ်ဆိုအဆောက်ဆုံးတော့ပါဟုတ်ပါရီကျွန်တော်နေတိကေကျွန်တော်လေးချအစီစဉ်ချနေတိကေကျွန်တော်တောင်းဆက်ပြလိုက်ပါမနာကျေးဇူးတောင်းပါရီအရှောင်းမဲစာခါသည်ဘာသာဗုဒ္ဓတကားလုံးပြာခါသည်ရခိုင်စူစောအမျိုးမကားလို့ဒီစောင့်ထိန်သီလအငြိအနှစ်တာတင်ညာမျိုးရှိတောင်းဆိုပါဗလေမလုံးသားဝမ်းမာတာသူမာတာကလည်းအဲ့ပါပါဘာလဲဒီကနေပါအာဇနာကနေဒီကအစိုးရနာမည်ပရိုပရပီလိုရပ်လားအစိုးရနာမည်ဒါလည်းမမောင်ရေးတဲ့ပူလူမျိုးအာရောင်းသခေါင်းထဲမှာနေပြီးကဟိုတေဆိုဘသူတေရီအဝနတိကေမြပိုင်ပါပါဟုတ်လေတေဆိုနာမည်ပါပါဟုတ်ဤပြီးကေဟုတ်ပါပါရောက်ပိုင်ဆိုတော့ငါရောက်တေခရောင်းလိန်ကိုနေပြီးကေအခုကျွန်တော်လိုက်ရွှန်းနေအောက်မှာပုံမထဲမှာလာရစ်ပြလို့ရပါဘူးလားဒါပါရပါရောက်ပိုင်မှာပဲဆောင်ပြပါဘူးနော်ကိုမဲကိုမဲလာပြီးဘုတ်ကလပ်ရင်းစနေနေပြီးကေကျွန်တော်ဟောပါရီတိုက်ဆိုပါဟောပါ
ရေကြီးအခုနေပြီးကရောင်းတိတ်ခေါင်းဒီခေါင်းနာမလဲမသိဘယ်နောက်အကောင်းကွာကြပါမဖောင်းပရက်ကြီးဘလားစကီရှီလောက်ဆိုပရက်ဘလားအဇဘလဲတော့ဆိုစားဘလဲနာဝဘူခိုင်ကျော်လောင်းမောပါမရခိုင်ကျော်ဆိုတာဇဘနာဟုတ်ပါဟုတ်ပါဟုတ်ပါရဲ့ဒီနေပြီကအခုတောင်းဆိုရဲကိုရှင်နာမေကညောလိုက်ဝင်ပါညောမှိုင်ဝင်ဟုတ်ပါရဲ့အခုကနေပြီကဇာနိုင်ငံဇာမရမှာရောင်းနေပါလေနော်ဟာဝမ်ဝါလာမလေးရှားဂျိုဟိုမြို့မှာပါမလေးရှားနိုင်ငံဂျိုဟိုမြို့မှာပါနာဟုတ်ပါရဲ့နေပြီကမက်ခန်ဂျိုရဲ့ဟောနေပြီကညဝါဖူပါနာဟုတ်ပါဟုတ်ပါဒီတိခါနေပြီကတောင်းဆိုရဲခန်ဆာရှက်ရှိပရပလာပါလေတော့ဒီကရောအဲဒီခေတ်ဝန်အနေနဲ့ဒီပြောပါခိုင်မာရောင်းနေပစောင်းစီတီဂျေဗနာဟုတ်ပါဟုတ်ပါဟုတ်ပါရေကျွန်တော်နေကြီးအစည်းအဝေးအကြံနေကြီးထောက်လုံးပြည့်လက်ပါဗနာဟုတ်ပါဟုတ်ပါကျေးဇူးတင်ပါတယ်ဒီခေါင်းတော့ဆိုပါဗလေ။ဘာမော်လီဆောင်ရဲ့ impression မနာ။ဟုတ်ပါပြီအခုဒီခေါင်းကိုတောင်းဆိုရဲကိုရှင်နာမည်က121အာဇာနဂန်ဇာမရုကနေပြီးကတောင်းဆိုပြီးဆိုပါလေ shan nange ma ba aba it town ne ge taw sura re kan che che probai le ba ta aba re tan ne ge taw sa pi le ba mi na ku ban taw sura jo kaung na che su taw ba re ပူလာကိုက်ကမြောဂရုဆိုင်ပူမေမောမောငေးရှာရှာရှာသူရှင်ဆာရှိမစူတူလာလာလုံးလင်ထောတိုင်းမလိုက်လို့ရာစကတီနောညူပရုံကရှိတင်းလုံးတီခုံခိုးလိုက်ခုံခါရောခုံကြီးပြည့်စင်ပြုံးနမရှိုက်ရှိုက်ရှိုက်ပြေပြောပြီးပါโซเทโลไอ้เมียรู้มั้ยไม่พอดีต้องคายรอพอล่ะI'm done.
mom mom nge cha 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 du she sa shin su tu la la lo len tho dai ma lai lu ra ga di no nyu prong pri shi tin lu di kho kho lai khong kha ro khong nge please pyu na ma cha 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 pri pro pi ba so dai lo ai me a lu me me pha di taw kha ra pho la ဒီကောင်တော့ဆိုရင်ပြင်ပြနေရတာ။အာ။တန်ဖွန်ပါနာ။တန်ဖွန်လိုက်။တန်ဖွန်လိုက်။ဒါကနေပြီးတော့ဆိုရတယ်။အာ။ဒီကောင်ကဘာလဲ။ဘယ်အစ်တီကောင်နဲ့ဒီကေတောင်းဆိုရတဲ့ရေရှိကြ။အာဒီကောင်ကလည်းဒီကောင်ကလည်း
တိခေါင်ကိုကြိုက်လိုက်လိုက်ပြီးနောက်ပြီးတက်ဆန်တွေကွက်ပါနော်အပရိမခိုင်ရှိမှာထောင်းလောင်းပြလိုက်ပါမယ်တက်ဆန်သူနာမရှိကပရိုပလိုဂရမ်မှာရောက်ပါအော်တက်ဆန်သူပါနော်အော်ဟုတ်ပါတယ်အာဇာမင်းကြီးတက်ဆန်သူကွက်ပါနော်ကိုပိုင်မကားရှိမနေဒီကေကျွန်တော်ထောက်လွန်ပလက်ပါမယ်ကျူတော်ရယ်ရီမီကမ်နီရှောင်းဝဲကိုမီကိုမီကိုလွယ်ရယ်ဖိတ်ဖရက်ဆက်ရှိလို့လေရောမသိမ့်ထားပါရယ်小心咱们那首小内人让那美It's in my
ตอนนี้ก็สามรูปกันนี่ดีกี่ต้องสปีซอะไรสามรูปกันอะไรอ่ะตอนนั้นนี่พี่เก๋ก็มาเกลือแบบน่ะอาจารย์สิ่งเราที่ชิปรูปแบบก็ได้เอาไปอีกที่ห้องนี่พี่เก๋ต้องสูบอะไรกันจะเช็คกัน จะไปเลยแต่สันติบุตรเอ๋ยไปเลยไม่ได้เช่นอย่างเงี้ยเนี่ยพี่เก๋คนที่ตัวต้องสูตรที่ที่ข้างสิบหกจะน่าต้องสับปีเลยแบบนั้นจริงป่ะเอาไปจริงจังไปเอเจ้าก็สูตรเองจะน่ารู้ดีน่าสงคงตะลุงไปแล้วกันจะแบบนั้นเอาไว้น่าสงตะลุงกันก็น่าจะไปเลยจริงจังไป Don't go, really, really. Rakai, God, we're not so long,